Okay အိမ်ပြင်တော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ကပစ္စည်းပိုးနဲ့လောကကြီးပဲထက်တွက်ထားလို့မပြီးသေးပါဘူးလူများစုမိနေတဲ့ hidden cost နှစ်ခုနံပါတ်1နေရာထဲကပြဿနာများအိမ်ဟောင်းတွေကုန်တော်ဟောင်းတွေကို renovation လုပ်တဲ့အခါမှာနေရန်တွေထွေပြားတွေခွာကြတာတဲ့ပိုအရေးကြီးတဲ့အချက်တစ်ချက်ရှိပါတယ်အဲ့ဒါကတော့နေရာထဲမှာရှိရဲ့ရှီပိုက်အဟောင်းတွေ electrical ကြိုး wire ကြိုးအဟောင်းတွေကိုကြိုးတွေစစ်ဆေးတင်ပါတယ် decoration လုပ်ပြီးတော့မှကျွန်တော်တို့တိုင်ကြီးတက်နေလို့ရေပိုက်ပေါက်တာတွေ electrical wiring short ဖြစ်လို့ရှိရင် main တွေပါကြာနိုင်တယ်ပေါ့နော်သူကအင်ဂျင်ပြီးတော့ပြန်လဲတွက်ချက်မှဆိုလို့ရှိရင်ကုန်ကြစည်ကနှစ်ဆဖြစ်သွားစေတဲ့အတွက်ကိုထည့်သွင်းစဉ်းစားတင်ပါတယ်တစ်ချက်ကတော့ကျွန်တော်တို့အမှိုက်သိမ်းကပေါ့နော်ကျွန်တော်ရန်တွေကိုဖြိုလိုက်တဲ့အခါတွေကျွေပြားတွေကိုဖြိုချလိုက်တဲ့အခါမှာထွက်လာတဲ့အကျိုးပဲစားတွေကိုကျွန်တော်နေ့တကြဆွတ်ပြဖို့အတွက်ကိုဆောင်ကားတွေထည့်သွင်းစဉ်းစားမှာဖြစ်ပါတယ်အဲ့ဒါတွေကိုနောက်မှထည့်သွင်းစဉ်းစားမှဆိုလို့ရှိရင်ကုန်ကြစည်ကနှစ်ဆဖြစ်သွားနိုင်ပါတယ်။ဒီလိုမျိုး hidden cost တွေကိုတည်ထားတော့မှတင်းရဲ့အိမ်က budget မကြုံပါနော်။ design and renovation နဲ့ပတ်သက်ပြီးတော့ဆွေးနွေးတိုင်ပင်နေတယ်ဆိုလို့ရှိရင်ကျွန်တော်နဲ့အခမဲ့ဆွေးနွေးတိုင်ပင်နိုင်ပါတယ်။နောက်ဗီဒီယိုမှာတွေ့ရတာပေါ့